အားလုံးမင်္ဂလာပါယူကေမစတီရဲ့Facebook နဲ့YouTube channel ကနေကြိုဆိုပါတယ်အားလုံးသိထားတဲ့အတိုင်းဝူပါဟန်တန်ရဲ့ကွင်းလယ်စာမှာရူဗင်နက်ဘတ်စ်ကိုဥရောပထိပ်တန်းကလပ်အသင်းနေအားလုံးလိုက်နေတာသိကြတယ်သူပြရူဗင်နက်ဘတ်စ်ရဲ့ခြေစွမ်းကွင်းလယ်မှာကောင်းကောင်းခြေစွမ်းပြနိုင်သလိုအသက်ကလည်း20နှစ်ပဲရှိသေးတယ်သူ့ရဲ့အခြေအနေကြောင့် ထိပ်တန်းကလပ်တွေအားလုံးရဲ့စိတ်ဝင်စားခြင်းကိုခံရတယ်အထူးသဖြင့်ပရီးမီယာလိဂ်ဆိုရင်မန်ချက်စတာယူနိုက်တက်နဲ့အာဆနယ်တင်းကရူဗင်နက်ဘတ်စ်ကိုအဓိကလိုက်နေကြတဲ့သူတွေဖြစ်တယ်ဒါပေမဲ့လည်းရူဗင်နက်ဘတ်စ်ရဲ့အေဂျင့်ဖြစ်တဲ့ဟိုကေမန်ဒက်ကသူ့ရဲ့ကစားမဟာပေါင်တန်း40နဲ့တန်း60ကြားတွင်းမှာအဗေးလေဘယ်ဖြစ်မယ်လို့ဖော်ပြထားတယ်ဝူဖ်ကတော့သူတို့ကစားမကိုတန်း100လောက
ဒါ Premier League club အသင်းတွေ က Portuguese ကစားသမားတွေ ကို ခေါ် တဲ့ အခါမှာ Wolverhampton က လွယ်ပြီး ချက်နဲ့ ကစားသမားတွေ က ရဖို့ ခက်တယ် ဒီ နေရာမှာ ဒီ Wolverhampton အသင်းက ဒီ Ruben Neves ကို Arsenal အသင်းနဲ့ Manchester United က ဒါ 100 သီးလည်း မဟုတ်ဘူး 200 သီးလည်း မဟုတ်ဘူး သူတို့ တောက် ရှော့ ကို လိုက် နေတာ Neves 23 လောက် 22 23 တွေက လိုက် တာ အခု 24 ရောက် ပြီ အခု လောလောဆယ်မှာ report တစ်ခု ရဲ့ အဆိုအရ ဒါ ဖော်ပြ ထားတာက AS report တစ်ခု ရဲ့ အဆိုအရ Arsenal အသင်းနဲ့ Manchester United အသင်းစိတ်ဝင်စားတဲ့ Ruben Neves ဟာ Premier League ထက် La Liga ကိုပြောင်းကျင်တယ်လို့ဆိုတယ် La Liga ကိုပြောင်းကျင်တယ်ဆိုရင် ဖြစ်နိုင်ခြေက FC Barcelona ဖြစ်လာနိုင်ခြေရှိတယ် ဘာကြောင့်လဲဆိုတော့ Barcelona က အခု Adama Traoré ကိုယာတီကုန်ထိအငှားနဲ့ ခေါ်ထားပေမဲ့လေ Javi Hernandez ကနောက်ပိုင်းမှာသူ့ရဲ့ခြေစွမ်းကိုမကြိုက်တဲ့အတွက်ကြောင့် Traoré ကိုပြန်လုပ်ပြီး Ruben Neves ကိုပဲခေါ်မယ် ဒါပေမဲ့ Ruben Neves ကိုခေါ်တဲ့အခါမှာ တစ်ဖက်က သူတို့ အငှားချထားတဲ့ Trincao ကိုအပြီးသတ်ပေးပြီးတော့ ခေါ်သွားမယ့်ပုံစံမျိုးကို သူ လိုလားတယ် ဆိုတော့ Wolf ကလည်း ဒါ Traoré ရဲ့အပြောင်းအရွှေ့ဖြစ်ပါစေလို့ မျှော်လင့်နေပေမဲ့ Traoré အပြောင်းအရွှေ့မဖြစ်လာရင် Neves နဲ့ Trincao ကိုလဲနိုင်မယ့်အခြေအနေ ဆိုတော့ Ruben Neves ကို Manchester United ရဲ့နီးပြားသေး Erik ten Hag ကလည်းကြိုက်တယ် Arsenal ရဲ့နီးပြား ဒါ Mikel Arteta ကလည်းကြိုက်တယ် ဒီကစားသမားကိုတော်တော်လေးသဘောကျတယ် Arsenal ကိုယ်တိုင်ပြောထားပြီးသားကစားသမားကွင်းလေက 2 ယောက်လောက်သူတို့စိတ်ဝင်စားတယ်ဆိုတဲ့အထွတ် 2 ယောက်ဆုံးကိုသူတို့အသေးအံလိုက်နေတယ် ဒါပေမဲ့လည်းပြဿနာက Arteta ရော Ten Hag ရောကြိုက်တဲ့ Ruben Neves က Premier League club chair ကိုပြောင်းဖို့ထက် FC Barcelona လို့ bigger picture ရှိမဲ့အသင်းမျိုးကိုပိုစိတ်ဝင်စားတယ်လို့ပြောတာ တကယ်ဆိုရင် Barcelona ကလည်းသူဒုက္ခနဲ့သူဖြစ်ပေမဲ့ ဘောလုံးမှာတော့အခုချိန်ထိကိုဘောလုံးသမားတွေပြောင်းချင်နေတဲ့ brand တွေကတစ်ခုဖြစ်တဲ့ Barcelona အသင်းကိုနေဗာကပို့သဘောကျတယ်ဆိုတော့ Manchester United ရော Arsenal ကို Ruben Neves ကငင်းဖို့ဆုံးဖြတ်ထားပြီးတော့ FC Barcelona အသင်းကိုပြောင်းခွင့်ရဖို့ကိုသူ့ရဲ့ agent Jorge Mantes ကိုသူတောင်းဆိုထားတယ်ဆိုတော့ Mantes ကအခုဒီအပြောင်းအရွှေ့ဖြစ်လာဖို့ရာ Wolf ရဲ့အပြောင်းအရွှေ့တွေက Traoré ရဲ့အပြောင်းအရွှေ့မဖြစ်ခဲ့ရင် Ruben Neves နဲ့ Trincao ရဲ့အပြောင်းအရွှေ့အဲ့ဒါကလည်းသူတို့ agent တစ်ခုတည်းပဲ ဆိုတော့ Trincao ကို Barcelona ကအပြီးသတ်ရောင်း Neves ကို Barcelona ကယူဆိုတဲ့ပုံစံမျိုးရှိပေမဲ့ Wolf ကဖြစ်ချင်တာက Ruben Neves တက်စားရင် Traoré နဲ့ Trincao ကိုအပြောင်းအရွှေ့ကိုပဲပြီးအောင်လုပ်ပြီးတော့မှ Neves ရဲ့အပြောင်းအရွှေ့ကနေတန်း 40 55 တန်း 50 လောက်ကို Premier League club အသင်းကိုရောင်းမယ် Premier League club အသင်းဆိုရင် United နဲ့ Arsenal အသင်းဖြစ်နိုင်ခြေရှိတယ် ဒီအသင်းတွေရှိကသူတို့ပတ်စံတောင်းပြီးတော့ အပြောင်းအရွှေ့တဲ့သူတို့သုံးမယ် ဒါပေမဲ့ပြဿနာက ကစားသမားက Arsenal ကိုလည်းမပြောင်းချင်ဘူး Manchester United ကိုမပြောင်းချင်ဘဲနဲ့ အဖက်ကဒါ Barcelona ကိုပဲပြောင်းချင်တယ်ဆိုတဲ့အခြေပေါ့ တစ်ချိန်တည်းမှာပဲ Ronaldo Sanchez လည်းဒီတိုင်းပဲ Arsenal လည်းလိုက်တယ် ဟိုးစောပိုင်းတုန်းက Manchester United နဲ့ အနည်းငယ်သတင်းထွက်ခဲ့တယ် ဒါပေမဲ့ အများသောအားဖြင့်က Arsenal နဲ့ပိုထွက်တာများတယ် ဒါ Ronaldo Sanchez ကိုတိုင်ကလည်း ဒါ Premier League ကိုညင်းပြီးတော့ AC Milan ကိုပြောင်းမယ် Ronaldo Sanchez ဆိုရင် AC Milan ကိုပြောင်းမှာ ပေါင်တန်း 20 နဲ့အစိတ်ကြားပဲရှိတယ် ဆိုတော့ ဒါ Premier League club တွေရှိကို Portuguese ကစားသမားတွေညင်းဆန်နေစေဖြစ်ပြီးတော့ ဒါ Ronaldo Sanchez ကပြင်သစ် club Lille ကနေ AC Milan ကိုသွားမယ် Ruben Neves က Arsenal ရော Manchester United ကိုညင်းပြီးတော့ FC Barcelona ကိုပြောင်းမှာဖြစ်ပြီးတော့ agent Jorge Mantes က Trincao ရဲ့အပြောင်းအရွှေ့နဲ့ပတ်သက်လို့အလဲအလှယ်လုပ်ဖို့ဒီစဉ်းစားပြီးတော့ဆွေးနွေးလျက်ရှိတဲ့ကြောင့်ဖော်ပြထားပါတယ်ဆိုတော့ Manchester United နီးပြားသေးလိုချင်တဲ့ဒါ Ruben Neves Arsenal အသင်းချိန်တော်ကြာစောင့်ကြည့်နေတဲ့ Neves ကိုရရှိဖို့အခွင့်အရေးနေပြီးသူကလည်း Premier League ထက် Barcelona အသင်းကိုပြောင်းရွှေ့ချင်နေတယ်လို့ ဖော်ပြလာပါတယ် ဒါပိဋကတ်တွေအနေနဲ့ ဘယ်လိုမြင်ကြလဲ ကိုယ့်ရဲ့အမြင်လေးတကို comment မှာဝင်ရောက်ပတ်ချက်ပြကြပါ အားလုံးကျေးဇူးတင်ပါတယ်ဗျ အရေးတော်ပုံအောင်ရမည်